Hello အားလုံးပဲမင်္ဂလာပါ Tech CTPS Channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီတစ်ခါမျှဝေပေးမှာတော့ကျွန်တော်တို့ဒီ Facebook ပေါ့နော်ကျွန်တော် Facebook account တယောက်ကဟို Gmail ကိုယ့်ရဲ့ password တွေတီးပြီးတော့သုံးနေတာပဲဖြစ်ဖြစ်ပြီးတော့ကိုကဖုန်းပျောက်သွားတယ်ပေါ့နော်အဲ့လိုမျိုးဖုန်းပျောက်သွားတယ်ဖုန်းပျောက်သွားပြီးတော့ကောက်ရတဲ့သူကကိုယ့်ရဲ့ account ကိုသုံးနေတယ်ပေါ့နော်အဲ့လိုမျိုးသုံးနည်းကိုကျွန်တော်တို့ကကိုဖုန်းထဲကနေကိုဖုန်းအသစ်ပေါ့နော်ကိုစီမှာရှိတဲ့ဖုန်းနဲ့ကျွန်တော်တို့အဲ့ဒီ email တွေကိုဘယ်လို log out လုပ်ရမှာလဲဘယ်လိုဖျက်ရမှာလဲဆိုတဲ့ဟာလေးကိုကျွန်တော်ပြပေးသွားမှာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ Facebook ထဲကိုအကောင့်ထဲကိုဝင်လိုက်ပါပြီးတော့ကျွန်တော်တို့ဒီအပေါ်နာလေးကဒီညတောင်းနာလေးပါเนาะအခုကျွန်တော်အနီဝိုင်းပြထားတဲ့နေရာလေးအဲ့ဒီနေရာလေးကိုတစ်ချက်ဝင်လိုက်ပါဒီမှာ Facebook တခြားဟာတွေကကျွန်တော်တို့ဘန်တာလေး3တန်းနဲ့ပြပါရနော်အဲ3တန်းလေးကိုတစ်ချက်သွားပေးလိုက်ပါကြည့်ဒါဆိုလို့ရှိရင်တော့ဒီ screen ကိုပေါ်နေနဲ့ရွှေ့လိုက်ပါပြီးတော့ကျွန်တော်တို့ဒီအောက်နားလေးမှာsetting at privacy ဆိုတဲ့ဟာလေးရှိပါတယ်ဒါကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ခါကျွန်တော်တို့နောက်ထပ်ပေါ်နားလေးမှာsetting ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒါလေးကိုတစ်ချက်ပြန်ဝင်ပေးလိုက်ပါโอเคဒါဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ်နားလေးဟာပေါ့နော်ဒီနေရာလေးအခုကျွန်တော်အနီဝိုင်းအနီဆွဲပြထားတဲ့နေရာလေးကိုကြိုက်ရတဲ့နေရာပေါ့နော်ကိုကြိုက်နေတဲ့ဒီနေရာပဲဖြစ်ဒီနေရာပဲဖြစ်ကိုကြိုက်တဲ့နေရာလေးကိုဒီနာမှာဘယ်နေရာပဲနှိမ့်အတူတူပဲဖြစ်ပါတယ်အဲ့ဒါကိုကြိုက်တဲ့နေရာလေးမှာတစ်ချက်နှိပ်ပေးလိုက်ပါโอเคပြီးတော့ခါကျွန်တော်တို့ဒီမှာဘာကိုရွေးရမလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဒီ password and security ပေါ့နော်အဲ့ဒါလေးကိုရွေးပေးရမှာဖြစ်ပါတယ်အဲ့ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါအခုဒီမှာကျွန်တော်တို့ဘယ်ဟာကိုရွေးပေးရမလဲဆိုလို့ရှိရင်တော့ကျွန်တော်တို့ကwhere you are loading in ဆိုတဲ့ဟာပေါ့နော်ဒီဟာလေးပေါ့ဒါလေးကိုတစ်ချက်ရွေးပေးလိုက်ပါโอเคဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီFacebook တစ်ခုထဲလေးပဲကျွန်တော်ဘာမှသုံးထားတာမရှိတဲ့အတွက်ဒါဟာလေးပဲတစ်ခုထဲပဲရှိတာပေါ့နော်တကယ်လို့များ Instagram သုံးတဲ့သူတွေဆိုလို့ရှိရင်တော့ဒီအောင်နာလေးမှာပြနေပါလိမ့်မယ်Instagram ထဲကိုမဝင်ဘဲနဲ့ Instagram ထဲကိုမဝင်ဘဲနဲ့ကျွန်တော်တို့ Facebook ထဲကိုမှာဖြစ်တဲ့အတွက်အဲ့ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါโอเคဒီမှာဆိုလို့ရှိရင်ကျွန်တော်အရင်တော့ကျွန်တော်ဒီဟာဟိုအရင်တော့ကျွန်တော်ဖုန်းပြောင်းသွားတဲ့ဟာပေါ့နော်ဒီ Samsung Galaxy A03 ဆိုတာဟာကျွန်တော်ပြောက်သွားတဲ့ဖုန်းဖြစ်ပါတယ်ဒီကပေါ်နာလေးမှာကျတော့ခုကျွန်တော်လက်ရှိဝင်နေတဲ့လက်ရှိသုံးနေတဲ့ဖုန်းပေါ့နော် Oppo A17အဲ့ဒါဖြစ်ပါတယ်ဒါဆိုရှင်တော့ကျွန်တော်တို့ဒီအောက်နားလေးကဒီဟာကျတော့တကယ်လို့ကျွန်တော်ဖုန်းပျောက်သွားတဲ့ဟာတရားရောက်ကတွေ့ပြီးတော့သုံးမယ်ဆိုလို့ရှိရင်ဒီကျွန်တော်အကောင့်ကိုသုံးလို့ရတယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်ဒီအကောင့်ကိုဖျက်ချင်တယ်ဖြစ်တယ်အဲ့ဒီတော့ကျွန်တော်အဲ့ဒါဖျက်ဖို့အတွက်ဒီ select drives to log out ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ခါကျွန်တော်တို့ဒီနေရာလေးမှာအမှန်ချက်လေးပေါ့နော်ဒါတစ်ချက်နှိပ်ပြီးတော့အမှန်ချက်ပေးလိုက်ပါပြီးတော့ကျွန်တော်တို့ဒီအောက်နားလေးမှာ log out ဆိုတာရှိပါတယ်အဲ log out ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါ log out ကိုတစ်ချက်ပြီးရွှေ့ပြီးတော့ဒါဆိုလို့ရှိရင် log out ထည့်သွားပါပြီဒါဆိုလို့ရှိရင်တော့ကျွန်တော်တို့အခုဒီမှာမရှိတော့ဘူးပေါ့နော်ကို log out တခြားဖုန်းထဲမှာပါတခုမှဒီအကောင့်ကတခြားဖုန်းထဲမှာရောကွန်ပျူတာထဲမှာရောဝင်ထားတဲ့နေရာမရှိတော့ပါဘူးအခုလက်ရှိကကျွန်တော်ဒီဖုန်းနဲ့ပဲဒီဖုန်းတစ်ခုထဲနဲ့ပဲဝင်ထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ဒီလိုပုံစံလေးနဲ့ပဲကိုပျောက်သွားတဲ့ဖုန်းမှာပါသွားတဲ့အကောင့်တွေပေါ့နော်အဲ့ဒါကိုအကောင့်တွေကိုဒီလိုပဲလှမ်းပြီးတော့ log out လုပ်လို့ရပါတယ်ဟုတ်ကဲ့ပါအခုကျွန်တော်ဗီဒီယိုလေးကိုအစနဲ့ဆုံးထိကြည့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီ YouTube channel လေးကိုလည်း subscribe လုပ်ပေးတော့ကြဖို့အတွက်အကြောင်းစီကိုတောင်းဆိုချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်